အလုံးမဲမင်္ဂလာပါ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ကတော့ Premier League ပွဲစဉ်တွေမဟုတ်ဘဲနဲ့ FA Cup ပွဲစဉ်တွေကစားခဲ့တယ်။သူတို့ FA Cup ပွဲစဉ်တွေမှာတော့ Manchester United ကနောက်ဆုံးပွဲအဖြစ် Watford ကိုအင်္ဂွေးမှာအနိုင်ကစားခဲ့ရတာပါအစောပိုင်းမှာတော့ Premier League ကအသင်းကြီးတွေအများစုနောက်ကျင့်တက်သွားကြတဲ့အချိန် Social နဲ့တူတဲ့အတွက်တော့ပီကေနေက Semi Final ရောက်တဲ့ဒီအသင်းကိုအခုလောလောဆယ်မှာတော့တတိယအဆင့်ဖြစ် Premier League မှာကစားခဲ့မှုတဲ့ ကစားအသင်းဟောင်းဖြစ်တဲ့ Watford နဲ့ Jin Sain ကဲရတဲ့ဒီဒီဘောမှာဆိုရှာအသင်းအင်းနဲ့လက်ရှိမှာဒီအပြောင်းလဲတွေအချို့လုပ်ခဲ့တယ်။ဟိုတနေ့ကကစားရတဲ့ကစားမားတွေညမှာအပြောင်းလဲလုပ်ပြီးကိုဒမားကတော့ Tin Henderson ပြတ်ပါတယ်။နောက်တက်မှာတော့ Brandon Williams ကိုညာအနောက်ဘက်မှာထားပြီးတော့ Eric Bailly ဒီ Tranzy B နဲ့ဒီဘယ်လိုမှမပြောဘယ် Tranzy B နဲ့ Alex Telles ကစားရဲပြီးတော့မှဒီ Scott McTominy နဲ့ဒီနဲ့ Tony Van de Beek ကစားရဲဒါကွင်းလယ်က၂ယောက်ပေါ်တိုက်စစ်ပိုင်းအတွက်ဒီအထောင်တိုက်စစ်မှုကတော့ Mesut Özil ကိုထားပြီးတော့မှဒီ Wayne Martell ရဲ့ Jesse Lingard နဲ့ဒဏ်ရခြင်းကစားတယ်ဒါ United အနေနဲ့ဒီနှစ်ဘောမှာသူတို့ရဲ့အကြီးကစားမှားတွေဖြစ်ကြတဲ့ Bruno Fernandes တို့ Marcus Rashford အပြင်တခြားကစားမှားတွေအပွဲတိုင်းကစားတဲ့အတင်းကောင်းဆောင်မကွာယားကိုပါ拿ပြီးတော့အပြောင်းလဲတွေအများကြီးလုပ်ခဲ့တာပါ Watford မှာတော့အမှန်တိုင်းပြောရင် Premier League တန်းဆင်းသွားပြီးတဲ့အချိန်မှာသူတို့ရှိမှကစားမှားကောင်းနေတိတ်မရှိတော့ဘူး Andy Gray တို့ Aaron Hughes တို့ ਨੇ ကစားမှားအချူ Ismail Myla Sa ပိုဒီကစားမှားအချူတော့ပဲရှိတယ်ဒါပေမဲ့ Wofford ဟာဒီနေ့ပွဲမှာ Manchester United ကိုအတိုက်အတာတစ်ခုဒီအခက်တွေ့အောင်လုပ်နိုင်ခဲ့တယ်။ဒီဘောလုံး position တွေတော်တော်လေးကင်ထားတဲ့အစောပိုင်းတုန်းကဒါပေမဲ့ United ကအမှန်တမ်းပြောရင်ဒီသူတို့လေးကောင်းတယ်။နှစ်သင်းကအမှန်တမ်းပြောရင် goal ပေါက်တဲ့တာကဒီဒီနှစ်သင်းပေါင်းပါဆိုရင် Wofford ကလည်း chance က shoot ကစုစုပေါင်းမှာ၁၇ချိန်နဲ့ goal ပေါက်တယ်မှု၃ချိန်ရပြီးတော့ United က၁၆ချိန် shoot နဲ့ goal ပေါက်တယ်မှု၅ချိန်ဆိုတော့ဒါအပြန်အလှန်အပြည့်အတိုက်အတာတစ်ခုထိရတယ် ဒါပေမဲ့ဒါမန်ချက်စတာယူနိုက်တက်တို့အစိုးကြီးတွေကဂိုးသွင်းသွားခဲ့သူပါမတ်ထော်မနီပါအခုနောက်ပိုင်းမှာခံစင်မှုအထူးသဖြင့် defensive midfield player တယောက်တော့လကောင်း box to box ကစားမတူကြောင်းဂိုးတော်တော်လေးရလာတဲ့ထော်မနီဟာယူနိုက်တက်ရဲ့အစိုးရှားကြိုက်နေတဲ့ကစားမတယောက်ဖြစ်တယ်လို့ဒီနေ့ပွဲမှာလည်းသူနဲ့ဒီဒိုနီ van de Beek ကွင်းလေကဒီတွဲကစားရတယ်မဆိုးဘူးထော်မနီကတော့အစိုးပိုင်းတွင်ဘွဲဆား9မိနစ်မှာ Alastair Skep ပတ်ဖို့မှုထောင့်ကန်ဘောကနေကောင်းတိုက်သွင်းပြီးတော့ ဒီဘလူပြောမလဲဥဆောင်ကိုရခဲ့တာပါတော့မနေ့နေနေဒါလက်စတဲလစ်ရဲ့ခရော့စ်ကလေတော်တော်လေးကောင်းနေတောင်းခံမိုးကန်တဲ့ခါမှာတဲလစကေကွေါ်အလတီကိုကျွန်တော်တို့သိရတယ်ဗျာဒါတော့မနေ့ကလေထောက်တိုက်သွားတဲ့အချိန်မှာဝက်ဖူရဲ့ကိုသမလုံးဝမတက်နိုင်မဲ့ဂူပေးလိုက်ရတယ်ဆိုတော့ယူနိုက်တက်နေနေဒီနေပွဲမှာတို့နေနေ ဒီဘလူဘောမလေးကစားတာလည်းမဆိုးဘူးအပြောင်းလဲတွေအများကြီးလုပ်တဲ့အထက်မှာဆိုရှာအသင်းနေနေအတိုက်အတာတစ်ခုတည်းဂျီနေဆရာရှိပေမဲ့ဒုတိယပိုင်းမှာတော့သူအသင်းနေဒီလူတွေအများကြီးလဲရတယ်ဒါပေမဲ့ပထမပိုင်းပြီးခင်ဒီမှာပဲအဲရစ်ဘာယီဂိုမာဟန်ဒဆန် ਨੇ ထိပြီးတော့ဒီဦးကောင်းတန်ယာရတယ်ဆိုတဲ့အကြွေကြောင့်တကယ်တော့ဘာယီကစက္ကန့်ကျင်တယ်ဒါပေမဲ့ ဒီမန်ချက်စတာယူနိုက်တက်ရဲ့မက်ဒီကယ်တီးမ်ကဆုံးဖြတ်ပြီးတော့ဥကောင့်တိုင်ရရတဲ့ကစားသမားတွေကိုထပ်ပြီးတော့ဘယ်လိုပြောမလဲဂရစ်မီယူဇီဂျင်းနဲ့အတွဲကြောင်းအသိန်းကောင်းဆောင်မကွာရဘို့မကွာရနဲ့လဲလိုက်တော့ဒီနေရာမှာအသိန်းကောင်းဆောင်အဖြစ်ဘွေးထွက်ခွင့်ရတဲ့တော့မနေကဒီဂိုးသွင်းပြီးတဲ့အချိန်မှာသူ့အနေနဲ့ပထမပိုင်းပြီးရတဲ့ညီမှာသူ့အသိန်းကောင်းဆောင်လက်ပတ်ကိုဒီမကွာရကိုပြန်ပြင်လိုက်ရတယ်ဒါပေမဲ့ဒုတိယပိုင်းမှာတော့မန်ချက်စတာယူနိုက်တက်ရောဝက်ဖိုရောတဖက်နဲ့တဖက်ဂိုးမသွင်းနိုင်ကြဘူးဒါပေမဲ့ဒီနေရာမှာကျွန်တော်ပြောချင်တာကယူနိုက်တက်အသိန်းရ ဒီအကြောင်းအရာတစ်ခုကဗားလေဆိုတော့ယူနိုက်တက်အနေနဲ့အဲရီဘာယီညညမှာမကွာရဝင်လာတယ်။နောက်ဒီတခြားအပြောင်းလဲတွေနေねသူတို့ဒီတစ်ဖက်မှာဒန်ဂျယ်ဂျေးညညမှာမားကက်ရရှိုးမိနစ်60ဂျော80ပောင်းဝင်ခြင်းမှာပြီးတော့မှာဒီအချိန်မှာပဲမေဆင်ဂွင်းဝင်ညမှာအန်တိုနီမာရှင်နဲ့ဒါမိနစ်80လောက်မှာခရစ္စတီယာနိုလီယိုနယ် ဒီလင်ကာရဲ့နေရာမှာဒီမတ်တဝင်လာတာပေါ့ဆိုတော့ဒါခြေဆွန်းရာအကြည့်ရင်ဒါ FA Cup ပြိုင်ပွဲဟာလူစား9ယောက်လဲခွင့်ရတဲ့အကြောင်ရောက်အတင်းကြီးတွေတော်တော်ပူပြီး vanish ဒီဘယ်လိုပြောမလဲပူပြီးအခွင့်အရေးတားတယ်လို့ပြောလို့ရတယ်ဒါ United အနေနဲ့အဓိကကစားမအထူးသဖြင့် fantastico လူကစားမတွေကိုအနာပေးလိုက်ရတာကတော်တော်လေးကောင်းနေပါကြောင်လဲဆိုတော့လာမဲ့ ချាយရမှာပဲသူတို့ကဘန်လိနဲ့ကန်ရမယ်ပြီးတာနဲ့ဒီလီဗာပူးနဲ့အမ်ဖီမှာထပ်ကန်ရမယ်ဆိုတော့အဝေးကွင်းနှစ်ပွဲကန်ရမယ်ဒီနှစ်ပွဲခြေစွမ်းရကြည့်ရင်ဆိုရှာအနေနဲ့ဒါအတင်းကအတောင်တင်းဆုံးလူစဉ်မဟုတ်ဘူးသူအနေနဲ့စိတ်ကြိုက်အပြောင်းလဲတွေအများကြီးရှိပေမဲ့ဒီတိုက်စစ်ပိုင်းသွားတဲ့ဘက်မှာရောကစားပုံနဲ့မဆိုးလာပါဘူးဒါခြေစွမ်းရရောယူနိုက်တက်အနေနဲ့တလုံးတည်းသောဂိုးနိုင်ခဲ့တယ်ပဲဆိုမှသူတို့ထိုက်တန်နိုင်ခဲ့တာပါနောက်ဆုံးကိုသူတို့တတ်သွားပြီးစ roudder အစစ်မှာတော့ဒါသူတို့ကဘက်တူရီနဲ့ကြာမယ်စောင့်ကြည့်ရအောင်ပဲဆိုတော့မန်ချက်စတာယူနိုက်တက် ရတော့ FA Cup ပြိုင်ပွဲမှာဒီသူတို့နောက်ဆုံးဘိုးဆွဲခဲ့တာက2000နဲ့ဘယ်လိုပြောမလဲဒီ16ခုနဲ့မှာဘိုးဆွဲခဲ့တယ်။2018ခုတော့ကတော့ဘောလုံးဝတက်တယ်အက်တဟတ်ဆက်ကိုဖီဂျုံချောင်းပေးလိုက်ရတဲ့ပနတီကနေချယ်ဆီကိုသူတို့ဒုက္ခမရှင်နဲ့ရှုံးသွားတယ်။ယူနိုက်တက်ဟာအမှန်တိုင်းပြောရင် FA Cup တမိုင်းမှာလေး၁၂ကြိမ်ချန်ပီယံဖြစ်ထားတဲ့အသင်းတကယ်ကိုအစင်လာရှိတဲ့အသင်းမှာဒီအစင်လာရှိတဲ့အသင်းမှာဒီနေ့ရတီအတွက်မှာဆိုရှာအနေနဲ့စူဖလာတစ်ခုကို kai miao po twae loat de ba chaung le so do adika byo chin na ga di efa ka ma man city ko shoun twa ni atwa cha pressure de atai na ta khu thi shi de da chaung socha ga tu lo pwae ma adika kazama ri ko na pe tha de so be me rushpo do marchelo di di blaw lo byaw mleh di martitolo kazama ri ko the tong lite adika ba le so lo kazama ri ye performance di tha သူရဲ့ခြေစွမ်းကျသွားမှာပုံမှန်ကစားကွင်းရတဲ့ပုံစံမျိုးကိုသူက rotate လုပ်သွားတဲ့ပုံစံမျိုးရှိတယ်။ဒါ Watford အနေနဲ့တော့ Premier League Club Hound တစ်သိန်းဖြစ်ပေမဲ့ United ကိုအတိုက်အတာတော့ဒီဒုက္ခပေးနေတယ်။သူဒီပြေးပွဲပိကန်ဒီမှာဆိုရင် Watford ကတော်တော်လေးကိုထောက်ကန်မလို့လူပြေတန်မလို့ခဏခဏရတယ်ဗျ။ဒါပေမဲ့ဒီ quality player မရှိတော့တဲ့နောက်ပိုင်းမှာ Watford သိင်းရဲ့ခြေစွမ်းကမရတော့ဘူး။ဒါ Manchester United တော့ပွဲဆ� 9မိနစ်မှာ Matt Komni က Alistair Les ရဲ့ကောင်းတိုက်ကိုတလုံးတဲနဲ့အနိုင်ရသွားတယ်။အဲ့ဒီနိုင်ပွဲကြောင့်ပဲ Manchester United ကစားသမားတွေ ဟုတ်တနေ့က man city ကို leapla efa cup မှာရှုံးခဲ့တဲ့ရှုံးကြွေးပေါ့အဲ့ဒါကိုတို့အနေနဲ့အတိုက်အခံတစ်ခုသည်ဒီအရှုံးကိုပြန်ပြီးတော့ respond လုပ်နိုင်နေတယ်။ဒါ twin goose တွေအများကြီးဘက်ကကြည်ရင်တော့မရဘူးဆိုပေမဲ့ united အနေနဲ့ဒါဒီဒီဘွဲကတော့ ဘလုဂမ်လေသူတို့တကယ်လူချင်းနေသူတို့အနိုင်သုံးမှတ်ကိုရောအနိုင်ကိုရောရရအောင်ပြည့်ကြတယ်ဆိုရှယ်အနေနဲ့နီးပြဘဝမှာအောင်မြင်မှုရဖို့အတွက်သူအနေနဲ့လိုအပ်နေပြီဆိုတော့ EFA ကထွက်သွားတဲ့အခြေအဲသူတို့မှာယူရိုပါလိရှိတယ်ပရီးမီးယားလိရှိတယ်ဒါတခါခုကတော့ FA Cup ရှိတယ် FA Cup ကတော့အမှန်တိုင်းပြောရင်ဒါမန်ချက်စတာစီးတီးတို့အသင်းမျိုးတွေလီဗာပူးတို့လိုအထိတ်တန်းအသင်းတွေဂျန်နေအတွက်ကြောင်းအခွင့်အရေးနေတယ်အတိုင်းအတာတစ်ခုဒီခတ်ခဲတယ်ဆိုပေမဲ့ပြိုင်ပွဲကခါတိုင်းလိုမဟုတ်ဘူးပြတကြနေကြတာ ပြီးရင်အချိန်ပိုပယ်နတီသုံးဖြတ်ပြီးရင်အာဖရိကပြိုင်ပွဲဟာဗီရပါဝင်ပသက်တဲ့အတွေ့အကြုံဒီနေ့ရသည်ပြိုင်ပွဲဟာခါတိုင်းထက်ပိုကျိနေရှိနိုင်တယ်ယူနိုက်တက်ရဲ့ဆိုရှာအတွက်တော့ ဒီအာဖရိကတတိယအဆင့်ပွဲမှာဝက်ဖူကိုနိုင်လို့စော်ဒါအသင်းကိုတတ်သွားတဲ့အခြေရင်သူတို့အသင်းအနေနဲ့2018ခုနှစ်ကချယ်ဆီကိုရှုံးခဲ့တဲ့ရှုံးကြွေးအတိုင်းဘောလုဘွဲပြန်တက်ပြီးတော့ချန်ပီယံဖြစ်ချင်ပါဗျ။ဒါ2016ခုနှစ်တုန်းကတော့လူဝိစ်ဗန်ဟာလက်ထက်မှာဖလားရခဲ့ပြီးအာဖရိကချန်ပီယံဖြစ်ပြီးတော့၁၂ချိန်ရခဲ့တဲ့မန်ချက်စတာယူနိုက်တက်အတွက်ဒီယာဒီမာယောဆိုရှ်အနေနဲ့စူပလာရအောင်ဆွမ်းဆောင်ပြနေမှလား။အထူးသဖြင့်အာဖရိကပြိုင်ပွဲဟာယူနိုက်တက်တိုင်းမှာလေတကယ်အဆင်လားရှိတယ်။၁၂ချိန်ဆိုတဲ့စူပလာကိုရရ ထတာဖြစ်ပြီးတော့ဒါသူတို့အနေနဲ့ဒါ အောင်ပလီ2006ဆိုရင်ဒီပြားမရတာသူက၅နေ့ကြော်သွားပြီးဆိုတော့ဒီကြိမ်မှာဆိုရှာအနေနဲ့ပနစ်ကချယ်ဆီကိုရှုံးခဲ့တဲ့3-1ကပွဲမှောက်ပဲ ਨੇ နောက်ထပ်ဒီကြိမ် FA ကမှအောင်မြင်မှုရဖို့တက်ဆွတ်ဆောင်တယ်မလားဆိုရှာအသင်းဘက်ကရဘာရီလိုအပ်ချက်ရှိလေအခုလည်းပွဲစဉ်ဒီမှာလည်းသူတို့ပွဲကြီးအဝေးကွင်းနှစ်ပွဲတွဲကန်ရမယ့်အချိန်မှာဆိုရှာအနေနဲ့ဘာရီပြင်ဆင်ပြောင်းလဲတင်လဲဒါလက်ရှိနေထားရတော့မကွာရတော့ဒီသူ့ကိုအယံဖြစ်ထားတာတော့မှဒီအဲရီဘာရီကတခုတ်ခုတ်ဖြစ်သွားတဲ့အချိန် in ကြောင့်သူဝင်ပါတယ် ခါကြရရင်ကျွန်တော်에리바위ကို봐ပြောချင်တယ်ဆိုကစားမိုက်ရဲ့ခြေစွမ်းပိုင်းရရောကစားပုံကလည်းကောင်းတယ်တကယ်ကို quality အဆင့်တန်းရှိတဲ့ခံစင်မှုတိောက်ဖြစ်ပေမဲ့ဒဏ်ရာပြဿနာတွေအချိန်ချင်းဖြစ်နေတာမကြာခဏဒဏ်ရာရနေတာတွေဟာ united ကစားမဘွားရဲ့ admin ဆက်ဖြစ်နေတဲ့သူ့အနေနဲ့ဆိုတော့ဒါကိုဒီတဲ့ပိုချက်ခံမှုလို့ဖို့တော့에리바위နည်းနဲ့လူတယ်ဒါပေမဲ့ social ရဲ့အတင်းကတော့ job down နေနေအင်ကွတ်မှာနိုင်ပွဲရပြီး knock out တတ်သွားခဲ့ပြီးဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဗျာ